ဒီနေ့အစီအစဉ်ဒီနေ့ဒီချင်းရှင်ပြိုင်တာကတော့တမိဒေါ့လျှောက်ပြိုင်လာတဲ့မှာအကောင်းဆုံးပဲဟုတ်ပါဆရာခွေးကလေးလိုချိုးနေစေကခေါ်ခိုင်းသလားကိုတွားရတကားကောင်းလိုက်မရလားချိုးဘူးလေးရတဲ့ကခေါ်ခိုင်းသလားကိုတဘောကိုလုံးလုံးမဆွတ်ချင်ဘူးI'm gonna take you to the top.